ပြည်ထောင်စုဆိုတာ1962ခုနှစ်ကတည်းကမရှိတော့ဘူးလို့ RCSS အဖွဲ့ရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွက်စစ်ကပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံချင်းမိုင်မြို့မှာဒီကနေ့စတင်ကျင်းပနေတဲ့ NCA လက်မှတ်ထိုးအဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အစည်းအဝေးအဖွဲ့မိန့်ခွန်းမှာပြောဆိုခဲ့တာပါ။ထိုင်းနိုင်ငံချင်းမိုင်မြို့မှာဒီကနေ့စတင်ကျင်းပနေတဲ့ NCA လက်မှတ်ထိုးအဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့PPSD အစည်းအဝေးအဖွဲ့မိန့်ခွန်းမှာဗိုလ်ချုပ်ကြီးရွက်စစ်ကအဲ့ဒီလိုပြောဆိုခဲ့တာပါ။1962ခုနှစ်အာဏာသိမ်းခဲ့ပြီးနောက်48ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဖျက်သိမ်းလိုက်ရတဲ့အတွက်အဲ့ဒီအချိန်ကစလို့ပြည်ထောင်စုဆိုတာမရှိတော့ဘူးလို့ဆိုပါတယ်။ဒီကနေ့ဟာအာဏာသိမ်းခံခဲ့ရတဲ့58နှစ်ပြည့်နေ့ဖြစ်ပြီးအာဏာသိမ်းသူတွေကတော့ပြည်ထောင်စုမပြိုကွဲအောင်ကယ်တင်တဲ့နေ့လို့ဆိုပေမဲ့တိုင်းရင်းသားတွေကတော့ပြည်ထောင်စုပြိုကွဲခဲ့တဲ့နေ့လို့သာသတ်မှတ်တယ်လို့ပြောပါတယ်။ဒါကြောင့်မို့တရားမျှတမှုဒဏ်တူညီမျှမှုလွတ်လပ်မှုတွေကိုအခြေခံပြီးပင်လုံကရိပင်လုံစိတ်ဓာတ်ပင်လုံစာချုပ်တွေနဲ့အညီအမျိုးသားဒဏ်တူရေးဒီမိုကရေစီရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်အာမခံချက်တွေအပြည့်အဝရှိတဲ့ပြည်ထောင်စုကိုတည်ဆောက်သွားရမယ်လို့ဆိုပါတယ်။လွှတ်တော်တွင်ဆောင်ရွက်နေတဲ့2008ဖွဲ့စည်းပုံပြင်ဆင်ရေးကိုလည်းနားစွင့်ထားကြဖို့ဗိုလ်ချုပ်ကြီးရွက်စစ်ကတိုက်တွန်းသွားပါတယ်ရှင်။